哦，ဒီနေ့စစချင်းတွေးပူလေးခြင်းငန်းလေးကိုခြေတောက်လေးဘယ်ဖက်မြောင်ညာဖက်မြောင်ဒါလေးနဲ့သွားမယ်เนาะကျွန်တော်တို့ဒါလေးကိုအခါ20လောက်မယ်ဒီနေ့ရဲ့လေးခြင်းငန်းလဲတကူလုံးလေးခြင်းငန်းလေးတွေပါဒါပေမဲ့ဒီနေ့လေးခြင်းငန်းတွေကအကုန်လုံးမတက်ရက်ပြီးတော့လုံမယ်လွယ်လဲအရန်လွယ်တယ်တို့တော့ကျွန်တော်တို့လေးခြင်းငန်းတစ်မျိုးကိုအခါ90လောက်မယ်တွေးပူလေးခြင်းငန်းကတော့20စီပဲเนาะတွေးပူလေးခြင်းငန်းပြီးသွားလို့ရှိရင်လေးခြင်းငန်းတိုင်းကိုအခါ90စီလောက်မယ်မိတ်ဆွေတို့အခါ90အရင်များတဲ့မိတ်ဆွေက25ခါလောက်မယ်ခဏနာမယ်25ခါလောက်မယ်ရတယ်20လောက်မယ်ခဏနာမယ်20လောက်မယ်ရတယ်เนาะကိုယ့်ရဲ့လေးခြင်းငန်းကိုအစင်ပြေတလို့လေးလောက်ပေးပါ90စက်တိုက်လောက်တဲ့လူကတော့အရန်ကိုညောင်းညာနေမှာเนาะ3 2ဟုတ်ပြီနောက်သွားမယ့်တစ်ခုဟာဒူးကောင်းတဲ့တံတောင်စင်ကိုရှေ့မှာထိတဲ့ဟာလေးကိုသွားမယ်ဒါလေးကိုတွေးပူလေးခြင်းငန်းမှာလဲထည့်ပြီးတော့လုပ်မယ်ခဏနေလေးခြင်းငန်းမှာလဲထည့်ပြီးတော့လုပ်မယ်เนาะကျွန်တော်တို့မနေ့လုံးကလေးခြင်းငန်းလေးတွေကတစ်ခေါက်ခုန်တယ်တစ်ခေါက်မခုန်တဲ့ဟာတစ်ခေါက်ခုန်တစ်ခေါက်မခုန်တဲ့ဟာ ਨੇ အဲ့အားနဲ့တွားလိုက်တာတော်တော်လေးမောရမယ်ထင်တာပဲဒါကြောင့်မလို့ဒီနေ့လေးခြင်းငန်းကခုန်တာတစ်ခုမှမပါဘူးခက်တာမပါဘူးအကုန်လုံးမတည့်ရက်ပြီးတော့လွယ်လွယ်နဲ့ပဲလုပ်သွားမယ်เนาะဟုတ်ပြီနောက်သွားမယ့်တစ်ခွက်လက်ကိုအပေါ်မြောက်ပြီးတော့အောက်ကိုဆွဲချတဲ့ဥစ္စာလေးကိုသွားမယ်เนาะဒီဥစ္စာလေးကိုလည်းအခါ20လောက်ပေးပါကျွန်တော်တို့ဒါလေးပြီးလို့ရှိရင်လေးချင်ကန်လေးတွေစားတော့မယ်လေးချင်ကန်ကအကုန်လုံးလွယ်တယ်ဒီနေ့ဟာကအကုန်လုံးလွယ်လွယ်လေးတွေဒါမဲ့ကျွန်တော်ကတစ်ခုကို50စီလုပ်မယ်မိတ်ဆွေကတော့ကိုနိုင်တလောက်လေးလုပ်ပေးပါ25 25လည်းရတယ်20 25လည်းရတယ်ကိုအဆင်ပြေတယ်လို့လေးပေါ့เนาะဟုတ်ပြီကျွန်တော်တို့သွေးပူလေးခြင်းငန်း3ခုစလုံးပြီးသွားပြီတကယ်လေးခြင်းငန်းကိုစမယ်ဒီနေ့လေးခြင်းငန်းလေးတွေအကုန်လုံးတစ်ခေါက်ပြန်ပြောမယ်မတက်ရက်ပြီးတော့လုပ်မယ်အကုန်လုံးလွယ်လွယ်လေးတွေဒါပေမဲ့တစ်ခုကိုအခါ90စီလုပ်မယ်မိတ်ဆွေကတော့ကိုနိုင်တလောက်လေးတွေတွားမယ်ကျွန်တော်စားစားချင်းခြေထောက်တစ်ဖက်ကနောက်မှာတစ်ဖက်ကရှေ့မှာပြီးခြေထောက်လေးအပေါ်မြောက်ယုံမယ်နော်ဒီတိုင်းမြောက်တဲ့ချိန်မှာကျွန်တော်တို့အပေါ်ဆုံးထိမြောက်ပြီးပါကျွန်တော်ခုပြတယ်လို့မျိုးဘေးရပြတယ်ဆိုတာကျွန်တော်ရဲ့အပေါ်ဆုံးထိမြောက်တာလေးကိုကြည့်အောင်လို့ပါဒါဆိုရင်ကျွန်တော်တို့ဘိုက်ရဲ့ตาလေးတွေကိုလည်းလှုပ်ရှားပြီးသားဖြစ်သွားတယ်။ဘိုက်မှာအစီရှိနေလို့ရှင်လေဘိုက်ရဲ့အစီလေးတွေကိုလောင်ကျွမ်းစေရပါတော့။ပေါင်ကအပေါ်ဆုံးထိမြင့်ပြီးတော့ခါကြတော့လွတ်ချလိုက်တာမဟုတ်ဘဲနဲ့ထိမ့်ပြီးတော့ချတဲ့အတွက်ကျွန်တော်တို့ပေါင်ရဲ့ကျွတ်သားလေးတွေကိုလည်းထိပါတယ်။ဒီဥစ္စာဒီနေ့ရဲ့လေ့ကျင့်ခန်းတကူလုံးလေ့ကျင့်ခန်းဒါမဲ့ကျွန်တော်တို့ကတစ်ခုချင်းစီအဲ့လိုမျိုးလေးသွားမှာနော်။ကျင့်ခန်းလုပ်ရင်းနဲ့ဟိုဟာဒီဟာလျှောက်ပြောရပါတော့ကျွန်တော်တို့အနောက်ကကြောက်တင်မုံပေါ်မှာရေးထားတဲ့ဟာလေးတွေကလေကျွန်တော်တို့ hostel ကအရင်တုန်းကဧည့်တယ်များတယ်အေးနိုင်ငံခြားသားတွေတော်တော်များတယ်ကျွန်တော်ကကျွန်တော်တို့အင်းလေးဒေတာကအထင်ကြီးရနေရာလေးတွေကိုအဲ့လိုမျိုး event တစ်ခုပေါ့နော် activity တစ်ခုအနေနဲ့သူတို့ကို live ပို့ပေးတယ်အဲပမာစကားတင်ပေးတဲ့ဟာလေးတွေလည်းရှိတယ်လက်ဖက်တော့သူတုတ်တဲ့ဟာလေးတွေလည်းရှိတယ်ပြီးရင်စပိန်လေးနင်းပြီးတော့ဝိုင်ချန်တွားတဲ့ဟာမျိုးလည်းရှိတယ်သမင်းအတူတူချက်ပြီးတော့ family dinner စားတဲ့ဟာမျိုးလည်းရှိတယ်အဲ့လိုမျိုးပေါ့ activity အမျိုးမျိုးလေးတွေကျွန်တော်တို့ကလုပ်ပေးတယ်လုပ်ပေးတဲ့ချိန်မှာဒီနေ့ကဘာလုပ်မလဲဆိုတာတီးလို့တီးချင်ရင်အဲ့လိုမျိုးအချိန်စရာပုံစံလေးနဲ့ပေါ့နော်အနောက်ကတော့နှစ်တက်ဟုတ်ပြီအခါ90ဆိုညောင်းတယ်ရက်ထားတဲ့ခြေထောက်လေးကိုတုံပေးပါခါပေးပါပြီးရင်ကျွန်တော်တို့ပက်ပြောင်းမယ်အတူတူပဲခြေထောက်နောက်ကနေအပေါ်ကိုမြောက်မယ်အပေါ်ကိုအချိန်နဲ့မြောက်တာမဟုတ်ဘဲနဲ့ထိမ့်ပြီးတော့မြောက်မယ်ထိမ့်ပြီးတော့ချမယ်ကျွန်တော်တို့ဘိုက်ကိုခြေထောက်ကိုပေါ်ဆုံးထိမြောက်တဲ့အချိန်မှာဘိုက်ကစီလေးတွေချွတ်သားလေးတွေလှုပ်ရှားနေတာကိုအာရုံပေးပါခံစားပေးပါခြေထောက်ကိုပေါ်မြောက်တဲ့အချိန်မှာကိုယ့်ရဲ့ပေါင်ဝါချွတ်သားလေးတွေကိုအာရုံပေးပါခံစားပေးပါနော်နာလုံးကကြောက်တင်မောင်အကြောင်းလေးကိုစကားဆက်မယ်ဆိုရင်ကျွန်တော်တို့ကလေညနေပိုင်းဆို activity လေးတွေမတူတာလေးတွေကိုအများတန်းရေးထားပေးတယ်စိတ်ဝင်စားတဲ့မိတ်ဆွေတွေဧည့်သည်တွေကသူက join လို့ရပါဘောเนาะပြီးလို့ရှင်ဘိုင်ကိုရေးထားတဲ့လဲဆို blackboard ပေါ်မှာကျွန်တော်တို့ဈေးနှိ
ဒီရှမ်းပီဖက်မှာကြတော့9ရက်တစ်စည်းဆိုတာရှိတယ်9ရက်တစ်စည်းဆိုတာသူကရွာ9ရွာမှာဈေးလှည့်ပတ်တာအဲကြောင့်သူကဒီပထမရက်မှာဒီရွာဆိုရင်ဒုတိယရက်မှာတခြားရွာပေါ့နော်နံပါတ်1နံပါတ်3နံပါတ်4နံပါတ်5ပြီးနံပါတ်6မြောက်တဲ့ချိန်တိုင်းနံပါတ်3ရွာကိုပြန်ရောက်တာအဲ့လိုမျိုးအဲဆိုတော့သူကဈေးတနင်္လာအင်ကအဲ့လိုမျိုးလဲအသေးတွက်လို့မရဘူးဒါကြောင့်မို့ဈေးနေကိုကိုတို့ကကြိထားမှတိထားလို့ရှိရင်ဧည့်သည်တွေကသူကဈေးနေကိုတွားလို့ရတယ်မနေ့ပိုင်းမှာဒီဘက်ကတောင်ယိုတနုအင်တာပအိုအဲ့လိုမျိုးတိုင်းနာလေးတွေရဲ့ဓလေ့လေးတွေကိုလည်းသူတို့လေးလာလို့ရတာပေါ့တော့နေတက်ရှင်ညောင်းတယ်เนาะကျွန်တော်တို့နောက်သွားမယ့်တစ်ခုကလက်တီထိုးမယ်လက်တီကိုမျက်နှာရှိမှာကာပြီးတော့ထိုးနိုင်ရင်ပိုကောင်းတယ်မကာနိုင်လို့ရှင်လည်းကိုအဆင်ပြေတယ်လို့လေးသွားမယ်ကျွန်တော်တို့ဘဲတစ်ခါညာတစ်ခါကိုတက်လက်တီကိုခတ်တွတ်တွတ်ထိုးစရာမလိုဘူးကျွန်တော်တို့လက်တီကိုကြစ်ကြစ်ကလေးဆုပ်ထားမယ်ပြီးရင်လက်တီထိုးထွက်လိုက်တဲ့ချိန်မှာလက်မောင်းရောတဒောင်ဆင့်ရောအကုန်လုံးရဲ့ကြွက်သားလေးတွေကတင်းနေမယ်တင်းတင်းလေးနဲ့ထိုးမယ်เนาะအဲ့ဒီဥစ္စာကိုဘဲတစ်ခါညာတစ်ခါတက်အခါ90ပြီးအောင်ထိုးပေးပါเนาะဒါလေးလွယ်တယ်ဆိုတော့နိုင်ငံခြားသားဧည့်သည်တွေကသူတို့ဒီဗမာပြည်ကိုလာပြီးဆိုရင်ကျွန်တော်တို့ရဲ့ local lifestyle လေးတွေကိုသူတို့ကစိတ်ဝင်စားတယ်ကြည့်ချင်တယ်လိုက်ပြီးတော့လေ့လာချင်တာပေါ့နော်အားကြောင့်မလို့ကျွန်တော်တို့ကအဲ့လိုမျိုးလေးတွေအေးဈေးနေလေးတွေရေးထားပြီးတော့သူတို့သွားပြီးတော့လေ့လာဖို့အခွင့်အရေးကောင်းတယ်နောက်တစ်ခုကကျွန်တော်တို့မနက်စာလဲ black board ပေါ်မှာရေးထားတယ်ကျွန်တော်တို့ရဲ့မနက်စာကတနေ့နဲ့တနေ့မတူဘူးနေ့တိုင်းပါမုံကျဲဥကျော်အဲ့လိုမျိုးမဟုတ်ဘူးရှန်ခေါက်ဆွဲချွေးတဲ့နေ့ချွေးမယ်ပြီးရင် pancake ချွေးတဲ့နေ့ချွေးမယ်ခဲ့လျောက်ပေါ့နော်ပြီးရင်တခါလေကြလဲကျွန်တော် online ကနေကြည့်ပြီးဟဲ့ဒါလေးကစမ်းတယ်အဲ့ဒါလေးကိုစမ်းပြီးလှုပ်ကြည့်တယ်လှုပ်ကြည့်လို့အဆင်ပြေရင်အဆင်ပြေတယ်လို့လေးလှုပ်ကြည့်တယ်ကျွန်တော် top up တီးရန်ကြိုက်တော့ top up တီးရှိတဲ့ຢာတီးဆိုလို့ရှင် top up တီးကိုအမျိုးမျိုးတော့အမျိုးမျိုးလှုပ်ပြီးတော့လဲမနက်စာထဲမှာလှုပ်ကြည့်ပြီးရယ်နော်ဒါပေမဲ့ data တွေအားလုံးကအရင်လုံးကအဲ့တဲ့အရင်များတဲ့အချိန်မှာကျွန်တော်တို့လှုပ်ပေးတဲ့ဝန်ဆောင်မှုပါဘာဖြစ်လို့လဲဆိုရင်အခုလာလို့ရှင်တော့ဒါမျိုးဝန်ဆောင်မှုတော့တိတ်မရှိတော့ဘူးပေါ့နော်နှစ်တက်ဟုတ်ပြီနောက်သွားမယ့်တစ်ခုကဒူးကောင်းတဲ့တရောင်စင်ကိုအရှိမထီးတဲ့ဟာကိုသွားမယ်ဒါကတွေးပူလေးချင်ငန်းမှလည်းလှုပ်ထားတယ်အခုလည်းပြန်လှုပ်မယ်ဒီတစ်ခါတော့အခါ20မဟုတ်တော့ဘူးအခါ90လှုပ်ပေးပါနော်လုံးကကျွန်တော်ကပြောတယ်ကျွန်တော်တို့ activity လေးတွေဈေးနေလေးတွေပြီးလို့ရှိရင် breakfast လေးတွေကိုအခု loss တော့အဲ့လိုမျိုးဝင်ဆောင်မှုမရှိဘူးဆိုပေမဲ့လည်းပုံမှန်ဝင်ဆောင်မှုလေးတွေရှိပါတယ်မနက်စာဆိုလို့ရှိရင်မိတ်ဆွေတို့ကပါမုံချုပ်ကြောက်ကြိုက်ရင်အဲ့ဒီဥစ္စာလေးတွေကိုပြင်ဆင်ပေးတယ် pancake စားချင်ရင် pancake ကိုပြင်ဆင်ပေးတယ်တကယ်လို့ဒေတာစာစားချင်လို့ရှိရင်ကျွန်တော်တို့ညောင်ရွှေဖက်မှာဆိုလို့ရှိရင်အင်းသားရိုးရာဝတ်တချင်သူကရှမ်းမြဝတ်တချင်နဲ့မတူဘူးရှမ်းမြဝတ်တချင်ကသမင်းနဲ့အသားအစိမ်းကိုနေပြီးတော့အချင်းတဲတာငချင်နေနဲ့နည်းနည်းတူတဲ့လုပ်ပုံကရှမ်းတောင်ဝတ်တချင်ကသမင်းနဲ့သွေးပေါ့နော်ဝတ်သွေးနဲ့ဝတ်တချင်ဆိုဝတ်သွေးကြက်တချင်ဆိုကြက်သွေးနဲ့နေပြီးတော့ခါကြတော့ကျွန်တော်တို့ကသွားပြီးတော့ပောင်းလိုက်တာအဲ့လိုမျိုးသူကအကျက်ပေါ့နော်သမင်းရောအသားရောသွေးရောအကုန်လုံးကအကျက်အဲ့ဒီပုံစံလေးနဲ့အဲ့ဒီဥစ္စာလို့ဂျူးမြစ်လေးဂျူးဖူးလေးနဲ့ပြီးငရုတ်စီကျက်သွန်စီလေးတွေနဲ့ကျွန်တော်တို့ကစားလေးရှိတယ်ဒီဒီလိုမျိုးမနက်စာရိုးရမနက်စာလေးစားခြင်းနဲ့ဒေတာမနက်စာလေးစားခြင်းနဲ့ကျွန်တော်တို့ကပြင်ဆင်ပေးပါတယ်ဈေးနေဘယ်နေရာသိခြင်းလဲပြောပေးပါတယ်ဘယ်နေရာလဲလို့ကောင်းအောင်နဲ့ဘယ်နေရာဆေးဖြစ်တယ်ဘယ်နေရာတော့တိတ်အဆင်မပြေဘူးအကုန်လုံးကို information ပေးတယ်လေသွားခြင်းနဲ့လေစီစဉ်ပေးပါတယ်အဲ့လိုမျိုး service တွေအကုန်လုံးရှိသေးရဲ့နော်တော့နေဟုတ်ပြီကျွန်တော်တို့နောက်တော့မဲ့လေးချင်းကခြေထောက်ကိုပြန်လုပ်မယ်เนาะခြေထောက်လေးကိုပေးဦးမြောင်းလိုက်ပြန်ချလိုက်မြောက်တဲ့နေရာမှာထိမ့်ပြီးတော့မြောင်းမယ်ထိမ့်ပြီးတော့ချမယ်ချတဲ့အချိန်မှာဖျားကိုထိမှရမယ်ဆိုထိပါဖျားကိုမထိပဲနဲ့ရရင်လည်းမထိပဲနဲ့စတိုက်သွားမယ်ဖျားမထိတဲ့မိတ်ဆွေကကျွန်တော်တို့ရက်ထားတဲ့ခြေထောက်ကလည်းရှည်ညောင်းလိုက်မယ်เนาะနှစ်ဖက်စလုံးပုံညောင်းတယ်တကယ်လို့ဝိတ်နေနဲ့များတဲ့မိတ်ဆွေကရက်ထားတဲ့ခြေထောက်ကတော့ပို့ပြီးတော့ညောင်းလိုက်မယ်ဖျားမထိလို့ရှိရင်ဒီဥစ္စာလေးကိုလည်း20ခဏနာ20ဒါမှမဟုတ်25ခဏနာ25ဒါမှမဟုတ်ရင်တစ်ခါနဲ့အခါ90ရအောင်ကိုနိုင်တဲ့ပုံစံလေးနဲ့သွားမယ်နော်
ျွန်တော်ကမိတ်ဆွေတို့လေးချင်းငန်းလောက်ရင်းနဲ့လေးပြေးမှာကြောင်းလို့အနောက်ကဘလက်ဘုတ်ကိုနည်းနည်းလေးပြောပြရင်းနဲ့ကိုယ့်ရဲ့ hostel လေးကိုကြုံရတယ်လို့ဖြစ်သွားရင်เนาะအနောက်ဆက်ဖြစ်ရင်တော့ခွင့်လွတ်ပေးပါကျွန်တော်တို့က hostel အထဲမှာအဆင်ပြေတဲ့နေရာမှာလေးချင်းငန်းလောက်တာဆိုတော့လေအနောက်က background ကဟာလေးတွေကိုတချို့မိတ်ဆွေတွေကစိတ်ဝင်စားတယ်ဟဲ့အဲ့ဒါဘာလဲအဲဘာအတွက်လဲဆိုတာစိတ်ဝင်စားတဲ့လူရှိခဲ့လို့ရှိရင်ပေါ့နော်တခါတည်းအခုလေးချင်းငန်းလုပ်နေရတာလဲဘာမှပြောစရာမရှိဘူးဒါလေးတွေကလည်းလုပ်နေကြလေးဖြစ်နေတော့ကျွန်တော်အဲ့ဒီဥစ္စာလေးတွေကိုပြောလိုက်တာအနောက်မှာအယုံမလေးလည်းတွေ့ရရယ်နော်အဲ့ဒီအယုံမလေးကလည်းအခုနောက်ပိုင်းကိုဗစ်ဖြစ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့နိုင်ငံညာသားဧည့်သည်တွေအရင်နေရွားတယ်နေရွားပြီးတော့ကျွန်တော်တို့ကကိုရီးယားအစားတောက်လေးတွေဝစ်စတန်စားတောက်လေးတွေကိုကျွန်တော်တို့ရဲ့ root top အပေါ်မှာရောင်းတယ်ရောင်းတဲ့ချိန်မှာလူငယ်လေးတွေကလာပြီးစားရင်တောက်ရင်တပ်ပုံလေးရိုက်ရင်တဖန်းကြပါဘောเนาะအဲ့လိုမျိုးဆက်ဖီဆွဲတဲ့လူတွေကပို့ပို့များလာတော့ကျွန်တော်တို့ဒီအယုတ်လေးတွေလို့ဗားလေးတွေလို့နည်းနည်းကိုနိုင်တလောက်လေးတွေအစ်စ်လေးတွေထည့်ထည့်ပြီးထည့်လုပ်ပေးလိုက်တယ်ဒုတိယထပ်မှာဆိုပကြီးကားတွေကတော့နိုင်ငံခြားသားရှိကနေကလှောက်ထားပေးတဲ့ဟာတွေပါဟုတ်ပြီရထားတဲ့ခြေထောက်လည်းတော်တော်ညောင်းနေတော့တုံပေးပါခါပေးပါပြီးရင်ကျွန်တော်တို့ပတ်ပြောင်းမယ်ဒီဘက်ကခြေထောက်ကိုအပေါ်ကိုထိမ့်ပြီးတော့မြောင်းလိုက်မယ်ထိမ့်ပြီးချလိုက်မယ်ဒီတိုင်းလေးပဲအခါ25 25 20 20အဆင်ပြေတယ်လို့မိတ်ဆွေလိုက်လို့ပေးပါကျွန်တော်ကတော့အစအဆုံးအခါ90လုပ်မယ်အစအဆုံးအခါ90လုပ်နိုင်လို့ရှိရင်ပို့ပြီးတော့ကောင်းတာပေါ့ဒီနေ့လေးချင်းကန်းလေးလွယ်လွယ်လေးတွေဒါပေမဲ့အခုချိန်တော့ဆိုရင်တကယ်လို့အစအဆုံး50လုံးတဲ့လူတွေကချွေးတော်တော်လေးထွက်နေတော့ပါပြီ။အနောက်ကအယုံမလေးရလေအခုနောက်ပိုင်းမှာကျွန်တော်တို့တကယ်ကိုလူငယ်လေးတွေတက်ဖန်ဖို့အတွက်တကူတကာလုပ်တယ်ဆိုပေမဲ့ကျွန်တော်တို့ hostel ရလေဟိုးအရင်ကနေကတကယ်ကိုနိုင်ငံသားတွေအတွက်လည်းအရင်တက်ဖန်ကြတဲ့နေရာလို့ပြောလို့ရရယ်เนาะကျွန်တော်တို့ရဲ့အပြင်ပန်းအဆောက်အဦကက်ဆက်ပုံစံကြီးစောင့်ထားတာရေဒီယိုဖြစ်ဖြစ်ကက်ဆက်ဖြစ်ဖြစ်ဆောင်းပေါက်ဖြစ်ဖြစ်ပေါ့เนาะကိုအမိနဲ့ကိုပါသူကလုံးဝပုံတွေကြီးပါနဲ့မဟုတ်ဘူးတချို့လူတွေဟာငါငါနေမှာကက်ဆက်နဲ့ပို့တူတယ်တချို့ကတော့ငါနေမှာဆောင်းပေါက်နဲ့ပို့တူတယ်ကျွန်တော်ညောင်ရွှေမှာဆိုလို့ရှိရင်အဲဆောင်း travel hostel ဆိုရင်သိချင်မှသိကြမယ်ဆောင်းပေါက်ဟိုတယ်ဆိုလို့ရှိရင်လူတိုင်းနီးနီးတည်ကြတယ်ပုံစံကဆောင်းပေါက်ပုံစံနဲ့အရန်တူလို့ပါဘာဖြစ်လို့ဒါမျိုးဆောက်ဖြစ်တာလဲဆိုကျွန်တော်ကလေ hostel life တန်းကလာတာမဟုတ်ဘူးခရီးသွားတာအရန်ဝါဒနာပါလို့အဲခရီးသွားလုပ်ငန်းတစ်ခုခုလုပ်မယ်လို့စိတ်ပူလိုက်တဲ့အချိန်မှာတကယ်လို့ကိုကဝန်ဆောင်မှုတွေမကောင်းဘူးဟိုဟာတွေမကောင်းဘူးဒီဟာမကောင်းဘူးဆိုရင်တော့မလေးကိုရဲ့ hostel လေးကိုတဲရွားတဲ့လူတွေစိတ်ထဲမှာဆွဲထားအောင်လို့ဘယ်လိုလုပ်မလဲပေါ့နော်စဉ်းစားမိတယ်စဉ်းစားမိတော့အဆောက်အဦကိုဆန်းဆန်းကြဲကြဲလေးရိုက်လိုက်တယ်ဆိုလို့ရှိရင်လောက်ပါဆန်းဆန်းကြဲကြဲလေးစောက်လိုက်တယ်ဆိုလို့ရှိရင်ဒီမှာတဲရွားတဲ့လူကဟဲ့ငါဆောင်းပေါက်ထဲမှာတညသေးဘူးတဲ့ဆိုတော့လေတသက်လုံးမေ့ပါမဟုတ်တော့ဘူးတော့နေတဲ့ဟုတ်ပြီခြေထောက်လေးတွေတုံပေးပါခါပေးပါတော်တော်ညောင်းပြီเนาะလက်ကိုလာမယ်လက်ကို90ဒီဂရီကနေပြီးတော့ရှေ့ကိုလာထိမယ်တထောင်စင်းတစ်ခုထိမိအောင်ထိပေးပါเนาะဒီဥစားလေးကိုကျွန်တော်တို့အခါ90သွားမယ်သူကလေ10ခါလောက်လုပ်တဲ့အရန်လွယ်တယ်ဒီတစ်ခုကအခါ20လုပ်ရင်တော်တယ်ရေเนาะအခါ90လုပ်တဲ့ချိန်ကတော်တော်လေးကိုညောင်းတောင်းနေမယ်ဒါပေမဲ့မိတ်ဆွေတို့တကယ်လို့ကိုကိုကိုစိန်ခေါ်ခြင်းလဲကိုဒါတွေလုပ်နိုင်လားဟိုအတွေလုပ်နိုင်လားစိန်ခေါ်ခြင်းလို့ရှင်တော့အနည်းဆုံး30ခဏနာ20အဲ့လိုမျိုးတွားရင်လည်းရပါတယ်เนาะကျွန်တော်အကြံနဲ့ကျွန်တော်ဆိုတော့လေကျွန်တော်အဆောက်အဦကိုစောင်းပေါက်ပုံစံစောင်းပလိုက်တယ်စောင်းလိုက်တဲ့အချိန်မှာသူကတော်တော်လေးကိုထူးထူးဆန်းဆန်းဖြစ်သွားတယ်ကျွန်တော်တို့စအစချင်းစောက်ပြီးတဲ့အချိန်မှာဆိုရင် hostel ရှေ့ကနေဖြတ်သွားတဲ့ကားတိုင်းဆိုင်ကယ်တိုင်းအကုန်လုံးရက်ပြီးတော့ကြောင်ကြည့်သွားကြတယ်တချို့ဆိုကားတာဆိုင်ကယ်တာတွားလိုက်တာမျက်နှာဒီဘက်ကိုလှဲ့ချင်ခဲ့တယ်အဲ့လိုမျိုးပေါ့နော်တကယ်တော်တော်လေးရရပါတယ်ဒီလိုမျိုးအဆောက်အဦလဲလုပ်ပြီးတော့ twin decoration ကိုကျွန်တော်ကိုယ်တိုင်ကတိတ်ပြီးတော့မကြွမ်းဘူးကိုယ်တိုင်ကလည်းအဲ့ဒီ decoration ဘိုင်းနဲ့မရင်နီးဘူးပေါ့နော်မရင်နီးတော့တိတ်မသိဘူးဒါပေမဲ့အရန်ကန်ကောင်းစွာနဲ့ပဲလာတဲတဲ့ဧည့်တဲ့တွေနိုင်ငံခြားသားတွေပေါ့နော်နေရာနဲ့ကလာတဲရွာတဲ့ဧည့်တဲ့တွေဟဲ့နေဒီနေရာမှာဒါလေးလုပ်လို့ရတယ်ဟိုနေရာမှာဒါလေးလုပ်လို့ရတယ်
อ่าตะชู่ဆိုလို့ရှိရင် तू อ่ะပြောလိုက်တယ်ကိုကကို့တူကိုလောက်ရအောင်ပေါ့เนาะတချို့ဆိုလို့ရှိရင် तू อ่ะပြောလိုက်တယ်အဲဆိုရင်အဲငါဝယ်ခဲ့လေငါလောက်ပေးမယ်အခုနောက်ပါကြောက်တင်မုံလေးဆိုလို့ရှိရင် American ကအဲ့တဲ့မင်းကလေးချောချောလေးရန်ချောတယ် तू อ่ะ American နဲ့ VNN ဆက်ပေါ့เนาะတွေးဆက်အဲ့လိုမျိုးမင်းကလေးရဲ့ချောချောလေးအဲ့ဒီဒီဇိုင်းမှာလည်းတော်တော်တော်တဲ့အဲ့တဲ့อ่ะ तू อ่ะအဆအဆုံးပကြီးအဆသူဆွဲပေးသွားပါအနောက်ကကြောက်တင်မုံယူကိုသူဆေးချဲ့ပေးလိုက်တယ်အတန်းလေးလုပ်ပေးလိုက်တယ်ဘယ်လိုမျိုးရေးမယ်ဘာတွေရေးရင်ကောင်းမယ်ဆိုတာလေသူအချန်လေးကြည့်ပဲအဲ့လိုမျိုးလေးလောက်သွားပေးတယ်အဲ့တယ်တော်တော်များများနဲ့လည်းတွေ့ခဲ့ရတယ်တော့နေတဲ့ဟုတ်ပြီကျွန်တော်တို့လက်ရှယ်ညောင်းနေနော်နောက်သွားမယ့်တစ်ခုကလွယ်လွယ်လေးပါလက်ကိုပေါ်ထီးမြောင်းမယ်ပြီးရင်လက်ဖမိုးနဲ့ခြေဖမိုးကိုလာထိမယ်ဒါမဲ့ခြေတော့ကိုွေးပြီးတော့ထိတာအဲ့ဒါကြောင့်မလို့နည်းနည်းလေးလွယ်ရယ်နော်ဒီဥစ္စာလေးကိုကျွန်တော်တို့အရန်မြန်စရာမလိုဘူးအရန်နှေးစရာမလိုဘူးပုံမှန် speed လေးနဲ့ပဲသွားမယ်နော်ဒီဥစ္စာလေးကိုလှုပ်တဲ့ချိန်မှာမိတ်ဆွေတတိထားမိမယ်ကျွန်တော်တို့လက်ကအပေါ်အောက်ဆင်းရတက်ရတဲ့အတွက်လက်ရက်စီလေးတွေပခုံးရက်စီလေးတွေကိုချပေးတယ်ခြေတော့ကလည်းဒီလိုမျိုးလေးကိုွေးလိုက်ရတဲ့အတွက်ကျွန်တော်တို့ပေါင်သားလေးရစီလေးတွေချပေးတယ် bike လက်နဲ့ခြေတော့နဲ့ဓမျိုးလေးလာထိရတဲ့အတွက် bike နားလေးရအစီလေးတွေကိုလည်းထိရောက်တယ်နော်ကျွန်တော်ရဲ့ bike ကိုကြည့်လို့ရှိရင်အဲ့ဒီစီလေးတွေလှုပ်နေတယ်ကြွက်သားလေးတွေလှုပ်နေတာကိုတွေ့နေရမှာပါကျွန်တော်တို့ဒီအနောက်က black box တင်မကဘူးเนาะ hostel ထဲမှာတွေ့ရတဲ့ decoration တော်တော်များများကလူများအုံနောက်တွေပါအနောက်ကထိုင်ခုံအဲ့လိုမျိုးတစ်သားတန်းလေးတွေနဲ့လုပ်တဲ့ထိုင်ခုံကထိုင်ဝမ်ကလာတဲ့ဧည့်တွေကသူကအဲ့လိုမျိုးလေးတွေနိုင်ငံသားမှာအရင်ခေတ်စားနေတယ်နေလို့စီမှာတစ်သားလဲစီးမကြည့်ဘူးဘာဖြစ်လို့တမျိုးမလုပ်တာလဲဆိုအကြံပေးတယ်ဒီဇိုင်းဆွဲပေးတယ်ပြီးတော့အဲ့ဒီတိုင်းလေးတွေကျွန်တော်တို့ live လို့ဖြစ်သွားတယ်အဲ့လိုမျိုးထိုင်ခုံလေးတွေကိုကျွန်တော်တို့ရဲ့ lobby မှာထားထားတယ် scan floor မှာရောပြီး rooftop မှာရောထားထားတယ်အဲ့တဲ့တွေတော်တော်ကြိုက်ကြတယ်တတောင်းတတာထိုင်ရတယ်ကျွန်တော်တို့ဒီပုံမှန် hotel တွေမှာတော့ဒါမျိုးတွေမထားကြဘူးဘာလို့ဆိုတော့နည်းနည်းချင်းတယ်လေနော်အဲ့လိုမျိုးအနုစိတ်လေးတွေမရှိဘူးဟိုထဲဝဲဝဲမရှိဘူးနော်ထိမ့်ထိမ့်ဝါဝါမရှိတာထိမ့်ထိမ့်ဝါဝါမရှိဘူးဒါပေမဲ့ကျွန်တော်တို့က hostel လဲဟုတ်တယ်လာတဲ့တဲ့လူတွေကလည်းလူငယ်လေးတွေဆိုတော့လေဒါမျိုးလေးတွေကိုတော်တော်လေးသဘောကျကြတယ်3 2 1ဟုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့ဒူးကောင်းတဲ့တံတောင်စင်ကိုဘေးမှာထိမယ်ဇော်ကြီးကပုံစံပေါ့နော်ဒီဥစ္စာလေးကိုလည်းဘဲတစ်ခါညာတစ်ခါတစ်အခါ90သွားမယ်နော်မိတ်ဆွေရတော့25 25 20 20အဆင်ပြေတယ်လို့ပေါ့နော်ဒါမဲ့အတင်းထားပါကျွန်တော်တို့ဒါပြီးရင်နောက်တစ်ခုလုပ်မယ်နောက်တစ်ခုလုပ်ပြီးလို့ရှိရင်ဒီနေ့လေးချင်းငယ်လေးတွေပြီးသွားပြီဒီနေ့လောက်တဲ့လေးချင်းငယ်လေးအကုန်လုံးကခတ်တာတစ်ခုမှမပါဘူးအကုန်လုံးလွဲပါတယ်ဒါကြောင့်မလို့အားလုံးအဆုံးထိလိုက်လုပ်နိုင်မယ်လို့ကျွန်တော်မှန်းထားတယ်နော်ကျွန်တော်ရဲ့လေတခြားဗီဒီယိုလေးတွေကိုတွေ့ဘူးတဲ့မိတ်ဆွေတွေပေါ့เนาะတခါလေ QA ရဲ့ဗီဒီယိုထဲမှာဆိုရင်ကျွန်တော်နောက်ကစာအုပ်စင်ရှိတယ်အဲ့ဒီနောက်ကစာအုပ်စင်ကဂျာမနီကဧည့်တယ်ဂျာမနီကဧည့်တယ်တူကိုတိုင်းရေပေါ်ထိုးတူကိုတိုင်းတွေ့ဝဲတွေ့ရွေးပြီးတူကိုတိုင်းဈေးတုပ်ပေးပြီးတော့ခါကြတော့အဲ့ဒီမှာစာအုပ်စင်လေးကိုသူလောက်တာပေးခဲ့တယ်ပြီးတော့ကျွန်တော်တို့ second floor မှာဆိုရင်ကျွန်တော်တို့ပဒောင်လူမျိုးပေါ့เนาะကရမ်းလူမျိုးပုံစံနဲ့နည်းနည်းတူတဲ့ပကြီကားချက်ကြီးနယံကြီးတစ်ခုရှိတယ်အဲ့ဒါဆိုရင်နယ်ဒါလန်ဟော်လန်လိုလည်းလူတည်များကြတယ်နယ်ဒါလန်ကအာဧည့်တယ်ကသူကပကြီဆွဲပေးသွားလာအဲ့လိုမျိုးပကြီတွေအလားစင်တာတွေလွဲလို့လေအစားတောက်တရားစားကျွန်တော်တို့လေဧည့်တယ်တွေတင်ပေးသွားတာရှိတယ်ကျွန်တော်တို့အခုရောင်းနေတဲ့ဘာကာဆန်ဝစ်အဲ့ဒါလုံးလေးတွေကအဲ့နယူးဇီလန်ကဧည့်တယ်သူကအင်္ဂလန်မှာ ship လုံးဝ special ship ကြီးอ่ะသူကလာပြီးတော့ဒီမှာလာသေးရင်းနဲ့ကျွန်တော်တို့ကိုအားသာဘယ်လိုလုပ်လို့ရတယ်ဘာတွေဘာတွေဘယ်လိုလုပ်လို့ရှိရင်အဆင်ပြေရပေါ့နော်အဲ့လိုမျိုးလေးတင်ပေးတော့ဟာတွေတော်တော်များတယ်ဒါကြောင့်မလို့ကျွန်တော်တို့အဲ့ hostel ကိုလူကြိုက်များလာလဲအဲ့ဒါတွေလည်းပါပါတယ်3 2 1ဟုတ်ပြီနောက်ဆုံးတစ်ခုရောက်ပြီเนาะ
ောက်ဆုံးတစ်ခုကိုကျွန်တော်တို့လက်လေးအပေါ်မြောက်လိုက်တဲ့ချိန်မှာခြေထောက်လေးထောက်လိုက်မယ်အဲ့ဒီဥစ္စာလေးနဲ့သွားမယ်เนาะမြန်စရာမလိုဘူးနေနေလေးနဲ့အပေါ်မြောက်မယ်ခဏလေးရက်ပြီးဦးမှာပြန်ချမယ်အဲ့ဒီတိုင်းလေးအခါ90လုပ်ပေးပါဒါလေးကလေကျွန်တော်တို့ခြေဖမိုးထောက်တဲ့ချိန်မှာအမြင့်ဆုံးထိထောက်လေးပိုခတ်လေးဖွားဖွားလေးပဲထောက်လေးတိမ်မခတ်လေးပဲလက်ကိုအပေါ်ကိုဆွဲဆန်းလိုက်တဲ့ချိန်မှာဘိုက်တေကိုပါဆွဲဆန်းလိုက်လေးပို့ပြီးတော့ထိရောက်လေးဖွားဖွားလေးပဲသွားရင်ပို့ပြီးတော့မထိရောက်လေးဒါကတော့လေ့ကျင့်ခန်းဆိုတာဒါမျိုးပဲเนาะဟိုဟန်ပဲလုပ်လို့ရှိရင်တိမ်မထိရောက်ဘူးထိထိမိမိလုပ်လို့ရှိရင်မောလဲမောတယ်ချွေလဲထွက်တယ်ပို့ပြီးတော့လည်းထိရောက်တယ်တကူလုံးရဲ့ကြွက်သားလေးတွေကိုလည်းဖွင့်ပြိုးစေပါတယ်ဟိုစတယ်အကြောင်းပြောရတော်တော်များတယ်ကျွန်တော်ဘာဖြစ်လို့ဒီလေ့ကျင့်ခန်းဗီဒီယိုလေးတင်ဖြစ်တာလေးကိုလည်းပြပြမယ်เนาะကျွန်တော်ကငကိုကနေကလိုးဆီစဉ်ပေါ့အဲ့ဒါနေတဲ့ချိန်ဆိုလို့ရှိရင်ဂျင်သွားပြီးတော့ကျွန်တော်ရဲ့ဂျင်ဆရာနဲ့အတူတူလေ့ကျင့်ခန်းလုပ်လို့ရှိတယ်ပြန်ပွဲတွေပါရေးလဲဝင်ပါလိုက်ပါသေးတယ်အဲ့ဒီ high season အဲ့ဒီအများကြီးတော့ကိုရဲ့ hostel ကိုပဲအဲ့မျိုးဝင်ဆောင်မှုပေးတဲ့အလုပ်ကိုအတိအကသွားလိုက်တယ်။ဒါပေမဲ့ကျွန်တော်တို့2020မှာ covid လာတယ်။လာတော့အပြင်လည်းမထွက်ရဘူး၊ဂျင်းလည်းမသွားရဘူး၊ဘယ်မှမသွားရဘူး။ကိုကတူ hostel ထဲမှာပဲ video ကြည့်ပြီးတော့နေချိန်ကလှုပ်တယ်။နေချိန်ကလှုပ်ရင်းလှုပ်ရင်းနဲ့အဲပြင်းနေရဆိုတော့ဗီဒီယိုရိုက်ကြည့်လိုက်တယ်ကိုလောက်တဲ့လေးချင်းကဘယ်လိုပုံထွက်လာလဲဆိုတာရိုက်ကြည့်တယ်ရိုက်ကြည့်ရင်လည်းအဲ့ဒီဗီဒီယိုလေးတွေကိုအက်တစ်တဲ့မီးလေးတွေအဲ့ YouTube ပေါ်မှာပဲရှာပြီးတော့ဗီဒီယိုအက်တစ်လိုက်တယ်အက်တစ်ပြီးတော့ခါကြတော့ကျွန်တော်ကအဲ့လိုမျိုးလေးပဲအဲလေ့ကျင့်ခန်းလေးတွေကျွန်တော်လုပ်တဲ့လေ့ကျင့်ခန်းလေးတွေကိုဗီဒီယိုလုပ်ပြီးတော့Facebook ပေါ်တင်ဖြစ်တဲ့အဲလုံက YouTube ပေါ်တိတ်မတင်သေးဘူး Facebook ပေါ်တင်တော့တငယ်ချင်းတွေအဓိကတငယ်ချင်းတွေကအားပေးကြတယ်အဲ့ဒီအားပေးတဲ့တငယ်ချင်းတွေကနေစပြီးတော့ကျွန်တော်ဆက်ပြီးတော့လုပ်ရင်းနဲ့ပေါ့နော်အခုလိုမျိုးနေ့တိုင်းလေ့ကျင့်ခန်းလေးတွေဗီဒီယိုလေးတွေကိုတင်ဖြစ်သွားတာပါမေဆွေတို့ကျွန်တော်ရဲ့လေ့ကျင့်ခန်းလေးတွေကျွန်တော်ပြောတာလေးတွေကျွန်တော်ရဲ့အစားထိုင်ပုံလေးတွေကိုတဘောကြတယ်ဆိုရင်ကျွန်တော်ရဲ့ Facebook page YouTube channel လေးကို like subscribe နဲ့ share လုပ်ဖို့မမေ့ပါနဲ့เนาะကိုရဲ့ချစ်တဲ့တငယ်ချင်းတွေအိမ်သားတွေအားလုံးကျန်းမာဖို့အတွက်လည်းလေ့ကျင့်ခန်း like လုပ်ဖို့ခေါ်ပေးပါအောင်ကျေးဇူးတင်ပါတယ်ဟုတ်ပြီကျွန်တော်တို့ရဲ့လေးချင်းကန်းလေးအကုန်လုံးပြီးပါပြီကြောလျှော့မယ်ခြေထောက်လေးကိုဆန်းဆန်းလေးဖြင်းဖြောင်းလေးနဲ့ပြီးခနာကိုအောက်ကိုသွားလိုက်မယ်ကျွန်တော်တို့အဆန့်နိုင်ဆုံးတိခြေထောက်ဆန့်ပြီးလို့ရှိရင်ခြေထောက်ကိုတစ်ဖက်ကွေးပေးလို့ရတယ်ကွေးပြီးလို့ရှိရင်ဆန့်ထားတဲ့တစ်ဖက်ကလုံးဝအဆုံးထိဆန့်ထားပြီးအဲ့လိုမျိုးဆန့်ထားပြီးအိုက်ဖက်ကဆန့်ထားတဲ့ခြေထောက်ဖက်ကအချုံးလေးတွေကိုတင်းနေမယ်နော်ဆန့်ထားတဲ့ခြေထောက်ကိုကွေးပြီးတော့ကွေးထားတဲ့ခြေထောက်ကိုဆန့်မယ်ဆန့်ပြီးတော့ခနာကိုကဆန့်ထားတဲ့ခြေထောက်ဘက်ကိုသွားနိုင်တယ်လို့ဖိနိုင်တယ်လို့ဖိပေးပါအဲ့နာလေးကဂျောလေးတွေကိုဆန့်ပေးတာပါဒါနှစ်ဖက်စလုံးကိုဆန့်လိုက်မယ်ဆန့်ပြီးအဲ့နာမှာခနာလေးရက်ပြီးတော့လက်ကိုအလဲမှာထားမယ်နောက်တစ်ဖက်ကဟိုးပေါ်ထိမြောက်လိုက်မယ်မျက်နှာရောမျက်လုံးရောကျွန်တော်တို့အပေါ်မြောက်ထားတဲ့လက်ကိုလိုက်ကြည့်ပေးပါလက်ကလေးတွေတစ်ခါတည်းပခုံးတွေတစ်ခါတည်းပွင့်သွားအောင်လို့အဲ့နာလေးမှာခနာလေးရက်နေပါနော်ဝါလက်ကိုဖြည်းဖြည်းချင်းအောက်ကိုချလိုက်မယ်ပြီးအောက်ကလက်ကိုဖြည်းဖြည်းချင်းအပေါ်ပြန်မြောက်မယ်အဲ့တိုင်းပဲအိုင်နာလေးမှာခဏလေးရက်နေပါဝါလက်ကိုဖြည်းဖြည်းချင်းအောက်ကိုချလိုက်မယ်ပြီးကျွန်တော်တို့ဒူးကွေးလိုက်မယ်ကွေးပြီးတော့ဒူးထောက်လိုက်မယ်တေငါခြေဖမိုးပေါ်ကိုထိုင်ချလိုက်မယ်ပြီးရင်ကျွန်တော်တို့ခန္ဓာကိုယ်ကိုဖြည်းဖြည်းချင်းအောက်ကိုဖိချပြီးတော့လက်ကအရှိကိုသွားနိုင်တလောက်လေးသွားမယ်တတိထားမှာကတင်မကြွလာပါနဲ့တင်ကထိုင်နဲ့လက်ကိုအရှိကနေတယောက်ကဆွဲဆန်းလိုက်တယ်လို့မျိုးခံစားပေးပါဖြည်းဖြည်းချင်းထားလိုက်မယ်ထားပြီးလို့ရှိရင်ခြေထောက်ကိုရှေ့ကိုဆန်းလိုက်မယ်နှစ်ဖက်စလုံးကိုဆုံဆွပြီးတော့ဆန်းမယ်ပြီးခြေထောက်ဖြောက်ဖြောက်ခါဖြန့်ဖြောက်နဲ့အောက်ကိုဖိနိုင်တယ်လို့ဖိမယ်ကျွန်တော်တို့ခြေထောက်လည်းဖြောက်မယ်ခါလည်းဖြောက်မယ်ဘိုက်ကပေါင်ကိုသွားထိတာမျက်နှာကဒူးကိုသွားထိရမှာမဟုတ်ဘူးเนาะအဲ့နာမှာခဏလေးရထားပေးပါ
အပိုက်ကိုအောက်ကိုဖိတဲ့အချိန်မှာခြေထောက်လေးကိုခြေဖမိုးလေးကိုကော့ပေးလို့ရှိရင်ကျွန်တော်တို့ခြေသလုံးလေးတွေကိုလည်းအကျောဆန့်ပြီးတာဖြစ်သွားနိုင်မယ်เนาะဒီနေ့ခြေသလုံးကိုနောက်ဆုံးအကွက်ကခြေသလုံးကိုတော်တော်ညောင်းစေပါတယ်မိတ်ဆွေတို့အကျောလျှော့တာကိုနှစ်ခါသုံးခါကိုနိုင်တဲ့လောက်လေးဆက်ပြီးတော့လုပ်လို့ရရယ်เนาะကျောလျှော့လို့အားရပြီဆိုရင်တော့ကျွန်တော်တို့ဒီနေ့ရဲ့လေ့ကျင့်ခန်းလေးအကျောလျှော့တာတည်းအကုန်လုံးပြီးတော့ပါပြီမနေ့ပြန်လဲလိုက်လုပ်ပေးပါအောင်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်